အားလုံးပဲမင်္ဂလာပါကျွန်တော်တော့အထက်တန်းရှင်နေဝင်းတက်စောပါဒီနေ့တော့ငွေချင်းငားတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့ဥပဒေအရတည်တင်တီးတိုက်တာလေးတွေကိုရှင်းလင်းပြောကြားပေးမှာဖြစ်ပါတယ်အဲ့တော့မြန်မာစကားပုံလေးရှိပါတယ်မြန်မာစကားပုံတစ်ခုပေါ့လေပါလဲဆိုတော့ကျွေးယူတော့ပြုံပြုံတောင်းတော့မုန်းဆိုတဲ့စကားပုံဆိုတဲ့အတိုင်းကိုရှိရငွေချင်းငားသွားစဉ်ခါတော့ပြောနဲ့ဘယ်နည်းပြန်ဆက်ပါမယ်ဆိုပြီးပြောပြီးတော့ချင်းငားသွားတာပဲတကယ်လို့ပြန်ပြီးတော့ဒီချင်းကားထားတဲ့ငွေတွေကိုတောင်းခံတဲ့အခါကျလို့ရှင်မုန်းကြတယ်เนาะတယောက်နဲ့တယောက်စိတ်တွေဆိုးကြရရန်နေဖြစ်ကြအဲ့တော့ကိုချေးထားတဲ့ငွေတွေကိုပြန်မဆက်ခဲ့ဘူးဆိုလို့ရှင်ဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်အဓိကပြောပြပေးမှာဖြစ်ပါတယ်အဲ့တော့ကိုကငွေချေးထားတယ်ကိုပြန်မဆက်ဘူးဆိုရင်တရားစွဲဆိုလို့ရတဲ့နည်းလမ်းနှစ်ခုရှိတယ်ပထမတစ်ခုကရာဇဝတ်ကြောင်းရတရားစွဲဆိုမယ်ဒုတိယတစ်ခုကတရားမှာကြောင်းရတရားစွဲဆိုရမှာဖြစ်ပါတယ်အဲ့တော့ရာဇဝတ်ကြောင်းရတရားစွဲဆိုမယ်ဆိုလို့ရှိရင်ရာဇသက်ကြီးပုံမှန်419ရတရားစွဲဆိုလို့ရတယ်ရာဇသက်ကြီးပုံမှန်419ဆိုတာလိန်လေတဲ့အတွက်เนาะဒါဆွဲဆိုတဲ့ပုံမှန်ဖြစ်ပါတယ်အဲ့တော့ရာဇသက်ကြီးဒီပုံမှန်419ရာဇဝတ်ကြောင်းရတရားဆွဲဆိုမယ်ဆိုလို့ရှိရင်ဒါအဲ့လိုဆွဲဆိုလိုက်လို့အပြစ်ရှိတယ်လို့ပေါ်ပေါက်တယ်ဆိုလို့ရှိရင်ငွေတွေအလုံးရင်းလိုက်ပြီးပြန်ရမှာမဟုတ်ပါဘူးကိုချီးထားတဲ့ငွေတွေအလုံးလိုက်ပြန်ရမှာမဟုတ်ဘူးအဲ့လိုရာဇဝတ်ကြောင်းရတရားဆွဲဆိုတဲ့ကိစ္စမျိုးတွေကဒါငွေချင်းကားတဲ့သူเนาะလိန်လေတဲ့သူပေါ့လေအဲ့ဒီသူပေါ်မှာထောင်တန်းဒါမှမဟုတ်လို့ရှိရင်ငွေတန်းပေါ့လေအများသောအားဖြင့်တော့ထောင်ကြတာများပါတယ်တရားရုံးကနေပြီးတော့ထောင်တန်းမိတ်ချမှတ်တယ်ပေါ့လေအဲ့တော့ဒါကငွေလုံးရင်းမရပါဘူးတရားမှာအကြောင်းအရာတရားဆွဲဆိုတဲ့နည်းလမ်းရှိပါတယ်အဲ့တော့နောက်တနည်းဖြစ်တဲ့တရားမှာအကြောင်းအရာတရားဆွဲဆိုမယ်ဆိုလို့ရှိရင်ငွေရလိုမှုနဲ့တရားဆွဲဆိုလို့ရတယ်ဘာကြောင့်တရားမှာနဲ့တရားဆွဲလို့ရတယ်လေလို့ပြောလို့ရှိရင်အဓိကဘာလဲဆိုတော့ငွေချင်းကားတဲ့ကိစ္စတွေမှာတချို့ကကြတော့အတိုးလေးတွေနည်းနည်းပြန်ဆက်တာမျိုးရှိတယ်ငွေရင်းလေးတွေလာဆက်တာမျိုးရှိတယ်လုံးဝမပေးဆက်တာမဟုတ်နည်းနည်းလေးပေးဆက်တယ်ပြီးရင်မဆက်တော့ဒီလိုဟာမျိုးတွေဖြစ်တဲ့အတွက်ဒါတရားမှာအကြောင်းအရာတရားဆွဲကိုဆွဲရမှာဖြစ်ပါတယ်အဲ့တော့ငွေရလိုမှုနဲ့တရားဆွဲပြီးတရားဆွဲတဲ့အခါမျိုးတွေမှာကြားလို့ရှိရင်ဒါတရားရုံးမှာเนาะဖြည့်ရှင်းဆောင်ရတဲ့အခါမှာငွေပေးဆက်ဖို့အတွက်ဒါအမှန်တကယ်ပေါ်ပေါက်ပြီဆိုလို့ချင်းတရားရုံးကနေပြီးတော့ဒါငွေပေးဆက်ဖို့အတွက်ကိုအမိန့်ချမှတ်ပြီးမှဖြစ်ပါတယ်เนาะအဲ့တော့ငွေပေးဆက်ဖို့အတွက်အမိန့်ချမှတ်ရတာနဲ့ငွေတွေကိုပြန်ပြီးတော့မပေးဆက်သေးဘူးဆိုလို့ရှိရင်ဒါနောက်ထပ်တရားမဇာတိမှုဆိုတဲ့တရားမအထွေထွေမှုကိုထပ်ပြီးတော့ဖွင့်လှစ်လို့ရပါတယ်အဲ့လိုတရားမဇာတိမှုဖွင့်လှစ်လိုက်တဲ့အခါကျလို့ရှိရင်ဒါเนาะငွေချင်းငားထားတဲ့သူเนาะငွေမဆက်တဲ့သူတွေတနည်းပြောရလို့ရှင်တရပြိုင်ပေါ့လေအဲ့ဒီသူတွေအပေါ်မှာဒါသူတို့ပိုင်တဲ့ပစ္စည်းတွေကိုနော်ဝရန်လေးလံတင်ရောင်းချတာမျိုးတွေဒါမျိုးတွေတရားရုံးကနေပြီးတော့မှလောက်ကင်ဆောင်ရွက်ပြီးမယ်နောက်ပိတ်ဆုံးဒါငွေပြန်ရမယ်ပေါ့လေနားလေအလွယ်ဆုံးပြောနောက်ပိတ်ဆုံးဒီတရပြိုင်နေအနေနဲ့ငွေပေးဆက်နိုင်ရင်ဒါနဲ့မပေးဆက်ပဲနေမယ်ဆိုလို့ရှိရင်လည်းဒါတရားမကျင်းအောင်ချမှတ်တဲ့အထိအရေးယူဆောင်ရွက်လို့ရပါတယ်အဲ့တော့ဒီငွေမပေးဆက်ဘူးဆိုရင်ဒီနီလန်တစ်ခုနဲ့တရားစွဲလို့ရပါတယ်အဲ့တော့ကျွန်တော်ပြောပြပေးတာလေးတွေကိုလည်းနားလည်မယ်လို့ထင်ပါတယ်နားမလည်တာရှိရင်လည်းကျွန်တော်ကို comment မှာမေးပေးပါပြန်လည်ဖြေကြားပေးပါမယ်အားလုံးကျေးဇူးတင်ပါတယ်